ဒီကနေ့ကျွန်တော်တို့ဘုရားရှင်ကိုဆက်လက်ရှင်တဲ့ရမန်နေ့အနာယူလို့အားမွေးမှာဖြစ်ပါတယ်ခင်ဗျာ ဒီဆုံးကြီးဖြစ်ပါတယ်ခင်ဗျာနေရာဒီဘက်ခင်ဝင်နဲ့စုံမိထားရဲ့အေကရာတို့ဘွဲဟာသုံးမိနစ်ထိုးနှစ်မိနစ်နာစနစ်တဲ့ငါးကြီးတိတိရေဆိုင်ကရှင်တိုင်ခဲ့ဆိုတဲ့အရှုံးအနိုင်မပေါ်တဲ့အတွက်ပူးတွဲတည်ဖြစ်ပါတယ်ခင်ဗျာတည်ကျူးတည်ကျူးတည်ကျူးโอเค